မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာမို့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနားကခေါင်းပေါင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာဘာလီရှိ G20 အဖွဲ့ဝင်နိုင်ငံခြားရေးဝန်ကြီးများအစည်းအဝေးကိုအကြောင်းပြုပြီးတရုတ်နှင့်အမေရိကန်တို့တန်တမာရေးအားပြိုင်မှုများဖြစ်ပေါ်လာနေသည်။အမေရိကန်နိုင်ငံခြားရေးဝန်ကြီးအန်ထိုနီဘလင်ကင်သည်ယခုအခါထိုင်းနိုင်ငံသို့ရောက်ရှိနေပြီးထိုင်းသည်အမေရိကန်၏လက်ဟောင်းမဟာမိတ်ကြီးဖြစ်ခဲ့တော်လဲ။ယခုအခါတရုတ်ဘက်ပေါမသွားအောင်မနှဲထိန်နေရသည့်အဆင့်တွင်ရှိနေသည်။တနင်္ဂနွေနေ့ကမဟာမိတ်နေထားခိုင်မာရန်နဲ့အချို့သူပူးပေါင်းဆောင်ရွက်နိုင်ပြီးနိုင်ငံသားဘောတူညီချက်များရေးထိုးနိုင်ခဲ့သည်ဟုသိရသည်။ထိုင်းဒုဝန်ကြီးချုပ်နှင့်နိုင်ငံခြားရေးဝန်ကြီးလေးဖြစ်သူဒေါပရာမူထွန်းနိုင်နှင့်မြန်မာအရေးကိုလေးပီးဆွေးနွေးသွားခဲ့သည်။အကြမ်းဖက်စစ်တပ်၏ MiG-29 တိုက်လေယာဉ်တစ်စီးထိုင်းလေပိုင်နက်ထဲကျူးကျော်ဝင်ရောက်လာမှုနှင့်ပတ်သက်ပြီးထိုင်းအစိုးရသည်မြန်မာအကြမ်းဖက်စစ်တပ်သက်ဆိုးရှိအောင်ပူးပေါင်းကြံစည်ပေးနေသည်ဟုစွပ်စွဲချက်များထွက်ပေါ်နေခြင်းလည်းဖြစ်သည်။ဘလင်ကင်သည်မြန်မာမှာဒီမိုကရေစီရေလှောက်ရှားနေသည့်ဂျင်စီများနဲ့တွေ့ဆုံခဲ့ပြီး၎င်းတို့အမြင်များကိုလည်းနားထောင်ပေးခဲ့သည်တဆက်တည်းဆိုသလိုမြန်မာပြည်နှင့်ပတ်သက်သောအမေရိကန်၏မူဝါဒသည်အကျိုးဖြစ်ထွန်းလာမှုမရှိသေးကြောင်းဝန်ခံသွားခဲ့ပြီးယူကရိန်းအရေးကြောင့်မြန်မာကိစ္စကိုဆက်လက်အာရုံစိုက်သွားမည်ဖြစ်ကြောင်းကြေပေးသွားခဲ့သည်ဘလင်ကင်သည်ဘန်ကောက်တွင်ပြုလုပ်သောသတင်းစာရှင်းလင်းပွဲတွင်အာဆီယံ၏ဘုံရည်တည်ချက်၅ရပ်အားမြန်မာရှိစစ်အာဏာသိမ်းအဖွဲ့မှလိုက်နာလာအောင်ဒေသတွင်းရှိနိုင်ငံများ၏ထောက်ခံပံ့ပိုးမှုသည်လွန်စွာရေးပါတော်လဲယခုထိဖြစ်မလာခဲ့ဟုပြောဆိုခဲ့သည်မြန်မာသည်မူလလမ်းကြောင်းပေါ်ပြန်ရောက်သွားပါကတရုတ်၏အကျိုးဖြစ်ထွန်းပေါ်သာရှိနေ၍တရုတ်အနေနဲ့တသဘောတည်းရှိသင့်သည်ဟုထောက်ပြသွားခဲ့သည်အာဆီယံနိုင်ငံများအနေဖြင့်စစ်ကောင်စီအား၎င်းတို့၏လုံရည်များအတွက်တာဝန်ခံမှုရှိလာအောင်ပြုလုပ်ရန်နှင့်နိုင်ငံတွင်းအကြမ်းဖက်မှုများရပ်တန့်သွားရေးအကျဉ်းသားများပြန်လည်ပေးရေးတို့အားဆက်လက်တောင်းဆိုသွားရမည်ဖြစ်သည်ဟုဆိုသည်ယခုအချိန်ထိအပြုသဘောဆောင်သည့်ဖြစ်ပေါ်တိုးတက်မှုတစုံတရာများမတွေ့ရသေးဟုလည်းမှတ်ချက်ချခဲ့သည်။ဘလင်ကင်သည်တရုတ်နိုင်ငံခြားရေးဝန်ကြီးဝမ်ယီနှင့်ဘာလီတွင်စနေနေ့ကတီးခြားတွေ့ဆုံပြီးနိုင်ငံပေါင်းအတန်ကြာအောင်ဆွေးနွေးခဲ့ကြသည်ဟုသိရသည်။အပြီးသက်တွင်တော့ဝမ်ယီမှအမေရိကန်တွင်တရုတ်ကြောက်ယောဂါဆွဲကပ်နေသည်ဟုပြောဆိုသွားခဲ့သည်။တရုတ်တို့အဖို့၎င်းတို့အိမ်နောက်ဖေးကစိန်တန်းဟုသတ်မှတ်ထားသောရွာတန်းရှိတဲ့သို့အန်ကယ်ဆန်တို့ခြေရှုပ်လာမည်ကိုမလိုလားပေ။ခန့်နေသည်ကအန်ကယ်ဆန်တို့၏လူအခွင့်ရေးဒီမိုကရေစီအပြောများကြားတွင်တရုတ်တို့ထိုးမဖောက်နိုင်ဖြစ်နေသည်။အားလုံးကလည်းကွန်မြူနစ်ပါတီလောက်တွင်နေသားကြနေသောတရုတ်ပြည်သူများကိုလစ်လျူရှုရရနိုင်တော်လဲ။မကြသေးမီကောင်မှလွတ်လပ်ခွင့်များဆုံးရှုံးသွားခဲ့ရသည့်ဟောင်ကောင်ကိုကြည့်ပြီးထိတ်လန့်တုန်လှုပ်လာကြသည်။ထို့အတွက်မိသူသောအကြောင်းနှင့်ဖြစ်စေတရုတ်နှင့်ဗလဲနံပါတ်တင်းသည့်အစိုးရမှန်သမျှအားမိမိတို့၏လွတ်လပ်ခွင့်ဒီမိုကရေစီအရေးများရှည်တမ်းမတင်လို့သူများဟုသတ်မှတ်လာနေကြသည်။တရုတ်သည်ထိုင်ဝမ်ကိုမျက်စောင်းထိုးလာနေပြီဖြစ်သည်။ထိုင်ဝမ်သည်ယခင်ချန်ကင်ရှိတ်လက်အောက်စစ်အာဏာရှင်စနစ်တွင်အထူးထူးနှင့်အနူနူဖြစ်နေ၍တိတ်ပြီးစိတ်မဝင်စားလာ။နောက်ပိုင်းဒီမိုကရေစီစနစ်အောင်နိုင်ထိုးတက်ဖွံ့ဖြိုးလာနေချိန်တွင်တော့၎င်းတို့၏ကွန်မြူနစ်စနစ်နှင့်မြဲလိုချိန်ထိုးစရာဖြစ်လာသည်။ဤသို့ဖြင့်ထိုင်ဝမ်သည်နေစဉ်နှင့်အမျှတရုတ်ကွန်မြူနစ်ပါတီအစိုးရကိုချိန်ချောက်လာနေသလိုဖြစ်နေ၍ထိုင်ဝမ်ကိုသိမ်းပိုင်နိုင်ရန်ကိုတမိုင်းဘေးတာဝန်တရအဖြစ်တရုတ်သမ္မတရှီချင်ဖင်းကခံယူလာသည်။အကယ်၍များဟောင်ကောင်နှင့်ထိုင်ဝမ်ဒေသဒေါ်စိန်အီကျောင်းစင်းများအုပ်ချုပ်ပြီးဖုတ်လိုက်ဖုတ်လိုက်ဖြစ်နေပါကတရုတ်သည်နာမည်ပြက်ခံပြီးတိမ့်ပိုက်ရန်စူးစမ်းမည်မဟုတ်သူတို့အတွက်ဝင်ထုတ်ဝင်ဖို့အဖြစ်ခံမည်မထင်လက်ရှိ G20 ဆွေးနွေးပွဲကတော့ယူကရိန်းပြည်ထနာကိုအဓိကထားဆွေးနွေးသွားခဲ့ကြသည်အမေရိကန်အနေဖြင့်မြန်မာအရေးအပေါ်အာဆီယံကိုသာဖိအားပေးနေသည်မှလွဲ၍အခြားမိသူများထူးထူးခြားခြားပါရှိမလာသေးသည်ကိုဘလင်ကင်၏ခီးစဉ်အတွင်းအထင်ရှားတွေ့မြင်နေရသည်အမျိုးသားညီညွတ်ရေးအစိုးရမှလက်ရှိအနေအထားမှာအကောင်းဆုံးဖြစ်အောင်ဖန်တီးနိုင်ရေးအတွက်ဖနွမ်းပင်တွင်ကျင်းပရန်ရှိနေသည့်အာဆီယံနှင့်အရှေ့အာရှအေပက်ထိပ်သီးဆွေးနွေးပွဲများမှာ2023တွင်ပြုလုပ်ရန်ရှိနေသည့်အကြမ်းဖက်စစ်ကောင်စီ၏ရွေးကောက်ပွဲကိုအတိမတ်မပြုတ်ဟုကြေညာချက်ထွက်ပေါ်လာရန်တန်တပန်၏ထိုးစစ်ဆင်နွှဲသင့်ပေသည်စစ်ကောင်စီသည်အာဆီယံဘုံရည်တည်ချက်အားတစ်ခုတလေမြောက်အကောင်းထည်ဖော်ခြင်းမရှိဘဲပြုလုပ်မည့်ရွေးကောက်ပွဲကိုအတိမတ်မပြုတ်ဟုပြောဆိုရန်ခိုင်လုံသောအကြောင်းပြချက်ရှိနေပြီလည်းဖြစ်သည်မလေးရှားနိုင်ငံခြားရေးဝန်ကြီးအဆိုပြုနေသည့်အချိန်စရာဆိုသည်ကိုရွေးကောက်ပွဲမတိုင်မီအထိသတ်မှတ်ပေးသင့်သည်ပြည်သူတို့၏ခုခံတွန်းလှန်ဆဲမုတ်ချအောင်ရမည်